အားလုံးမင်္ဂလာပါဖခင်တခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့ဂယုနာသည်အာကြီးပေဤဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆင်ခြင်ခွားယူဖို့ဖြစ်ပါတယ်တရား3ခုမြောက်သောစာလံအပိုက်ငယ်17ဆနေမြေကြီးပေါ်တွင်ကောင်းကင်အမြင့်ရှိသည့်အတိုင်းသာဝရဖခင်ကိုကြောက်ရွံ့သောသူတို့၌ဂယုနာတော်သည်အာကြီးပေဤရှင်မျက်နှာစွန်းသည့်အနောက်မျက်နှာစွန်းနှင့်ဝေးသည့်အတိုင်းငါတို့ရဲ့အပြစ်တို့ကိုငါတို့နေဝေးစေတော်မူ၏။ဣနုကပ္ပတမကျမ်းစာကတော့ဖယားသခင်ရဲ့ဂယုနာတော်အာကြီးတယ်ဆိုတဲ့အကြောင်းကိုဖော်ပြရေးသားထားတဲ့တမကျမ်းစာဖြစ်ပါတယ်။တရား3ခုမြောက်သောစာလံကဒါဝိကလွန်စွာမှဖယားသခင်ရဲ့ကျေးဇူးတော်ဂယုနာကြောင့်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့မှဆက်ဆိုထားတယ်။ဒီဆက်ဆိုခြင်းအပေါ်မှာလည်းဖယားသခင်ရဲ့ကျေးဇူးတော်ဂယုနာတော်ကသူ့အပေါ်မှာမြောက်များစွာကြီးမားတာဖြစ်တဲ့အတွက်သူ့ရဲ့ဝိညာဉ်ကိုဘုရားသခင်ရဲ့ကျေးဇူးတော်တွေကိုမေ့လျော့မသွားဖို့အတွက်သူ့ကိုယ်သူပြန်လဲပြီးတော့မှတတိပေးထားတဲ့တမန်ကျမ်းစာဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဒီ7မှာတော့ဘုရားသခင်ရဲ့ဂယုနာတော်ကလွန်စွာကြီးမားကြောင်းကောင်းကင်အမြင့်ရှိတကယ်သို့ဆိုတဲ့အရာမှာတော့တိုင်းတာလို့မရတဲ့အထီအောင်ဘုရားသခင်ရဲ့ဂယုနာကြီးမားတယ်ဆိုတဲ့အကြောင်းကိုဖော်ပြပြီးတော့မှအဲ့ဒီကြီးမားတဲ့ဂယုနာဘယ်သူအပေါ်မှာကြတယ်လဲဆိုတော့သာရဖျားကိုကြောက်ရွံ့သောသူအပေါ်မှာကြတယ်ဆိုတဲ့အကြောင်းကိုဖော်ပြပါတယ်သာရဖျားကိုကြောက်ရွံ့သောသူဆိုတာကအပြစ်တရားစရိုက်ကိုရှောင်ရှားသောသူဖြစ်ပါတယ်သာရဖျားကိုကြောက်ရွံ့ခြင်းကပညာရဲ့အချုပ်အချာဖြစ်ပါတယ်ဟာလူတွေကအပြစ်မှန်ရုပ်ရည်ကိုကြည့်တော်ညာလဲဖျားသခင်ကအတွင်းနှလုံးသားကိုကြည့်တော်ဖျားဖြစ်ပါတယ်ဒါဝိရဲ့အတွင်းနှလုံးသားကိုကြည့်တဲ့အခါဖျားသခင်ကဒါဝိရဲ့အတွင်းနှလုံးသားကိုနှစ်သက်ပါတယ်အဲ့ဒီတော့ဒါဝိရဲ့နှလုံးသားကအပြစ်အစာကင်းမဲ့သောနှလုံးသားလားဆိုတော့အဲ့လိုမျိုးအပြစ်အနာစာကင်းမဲ့တဲ့နှလုံးသားတော့မဟုတ်ပါဘူး။ဒါပေမဲ့ဒါဝိရဲ့နှလုံးသားကဖယားသခင်ကိုကြောက်ရွံ့သောနှလုံးသား၊ဖယားသခင်ကိုအားကိုးသောနှလုံးသား၊သူအပြစ်လုပ်တဲ့အခါမှာနောင်တရှိသောနှလုံးသားပိုင်ရှင်တယောက်ဖြစ်ပါတယ်။သူကအမားလုပ်တဲ့အခါမှာဖယားသခင်ကသူ့ရဲ့ဝိညာဉ်တော်ကိုသူ့စီကနေနှုတ်ယူမသွားဖို့အတွက်လည်းဖယားသခင်ကိုလွန်စွာမှာတောင်းပန်ခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲတော့ဒါဝိကနောင်တရပြီးတော့မှဘုရားသခင်ကိုတောင်းပန်တာဖြစ်တဲ့အတွက်ဘုရားသခင်ကသူ့ရဲ့အပြစ်ကိုလွတ်တယ်။အဲဒီအတွက်လည်းဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်။ဘုရားသခင်ကကျွန်တော်တို့ရဲ့အပြစ်ကိုအရှိနဲ့အနောက်ဝေးသလိုမျိုးကွာစီတယ်လို့ဖော်ပြတဲ့အခါမှာကျွန်တော်မှရှိတဲ့အပြစ်တွေကိုလည်းဘုရားသခင်ကအဝေးကိုလွင့်စင်သွားပြီးတော့မှကိုကျွန်တော်တို့ကိုသူ့စီကိုဆွဲခေါ်တယ်ယေရှုခရစ်တော်အားဖြင့်ဘုရားသခင်ကကျွန်တော်တို့ကိုသူ့အနီးနားကိုဆွဲခေါ်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဒါဝိရဲ့အသက်တာကိုကြည့်တဲ့အခါမှာသူကကြိုးတိုးချောင်းသားဘဝကနေပြီးတော့မှဘယင်ဖြစ်လာတဲ့ဘုရားသခင်သူ့ကိုပို့ဆောင်ခဲ့ပါတယ်။ဒီနေ့ကျွန်တော်တို့ဖြတ်သန်းခဲ့တဲ့အခြေအနေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အရင်တော့ကအရင်ခက်ခဲခဲ့တယ်ပြဿနာတွေနဲ့အမျိုးမျိုးနဲ့ကြုံတွေ့ခဲ့ရတဲ့ကြက်တဲခဲ့တယ်ဒီနေ့ဒီအချိန်ထိဘုရားသခင်ကကျွန်တော်တို့ကိုအသက်ရှင်စေခဲ့တယ်ဒီနေ့ဒီအချိန်မှာဘုရားသခင်ကောင်းမြတ်ကြောင်းကိုကြီးညာခွင့်ဘုရားသခင်ပေးနေတယ်ဘုရားသခင်ရဲ့ဂယုနာကြီးမားလှပြီးတယ်ဒီနေ့ကျွန်တော်တို့ရဲ့အခက်အခဲပြဿနာထက်သာ၍ဘုရားသခင်ရဲ့ကျေးဇူးတော်ဂယုနာတော်ကြီးမားလို့ပဲဒီနေ့ဒီအချိန်ထိကျွန်တော်တို့အသက်ရှင်နေထိုင်တာဖြစ်ပါတယ်အဲ့တော့ဘုရားသခင်ရဲ့ကျေးဇူးတော်ဂယုနာတော်ကိုကျွန်တော်တို့ကပြန်လဲရေတွက်ပြီးတော့မှဘုရားသခင်ကိုအစဉ်ချီးမွမ်းဖို့ပဲလိုပါတယ်ဒီနေ့ကျွန်တော်တို့တွေကဖယားသခင်ထံချင်းကပ်ဖို့အတွက်ကျွန်တော်တို့ရဲ့ခွန်အားနဲ့မရပါဘူးကျွန်တော်တို့ရဲ့သီလအကျင့်သီလတွေနဲ့ဖယားသခင်ထံကိုကျွန်တော်တို့ချင်းကပ်လို့မရပါဘူးအဲ့ဒီအတွက်ဖယားသခင်ကလွန်စွာမှဂယုနာကြီးမားသောဖယားသခင်ကကျွန်တော်တို့အတွက်တားတော်ကိုစေလွတ်ခဲ့တယ်တားတော်ရဲ့သွေးတော်ကိုအမိပြုပြီးတားတော်ရဲ့နာမတော်ကိုအမိပြုပြီးတော့မှကျွန်တော်တို့ကဖယားသခင်ထံကိုကျွန်တော်တို့တိုးဝင်ချင်းကပ်လို့ရပါတယ်ဒီနေ့ကျွန်တော်တို့ဖယားသခင်ရှိကိုတိုးဝင်ချင်းကခွင့်ရခြင်းကဖယားသခင်ရဲ့ကြီးမားသောဂယုနာတော်ဖြစ်ပါတယ်ဒီနေ့နေ့စဉ်နဲ့အမျှဖယားသခင်ရဲ့နှုတ်ကပတ်တော်ကိုဖတ်ရှုလေ့လာခြင်းကျွန်တော်တို့လူသူများကိုဆုတောင်းပတနာပြုခြင်းဖြင့်ဖယားသခင်ကိုကျွန်တော်တို့ချင်းကပ်လို့ရတယ်ဒီအရာတွေအားလုံးကလည်းဖယားသခင်ရဲ့ကျေးဇူးတော်ဂယုနာတော်အဖြစ်ကျွန်တော်တို့ဒီအခွင့်ကိုရရှိနေခြင်းဖြစ်ပါတယ်ဖယားသခင်ရဲ့ကျေးဇူးတော်ဂယုနာတော်ကြောင့်သာမဟုတ်ရင်ဖယားသခင်ကိုကျွန်တော်တို့တိခွင့်တောင်ရမှာမဟုတ်ပါဘူးအဲ့တော့ဒီနေ့ဖယားသခင်ကိုကျွန်တော်တို့တိခွင့်ရတယ်ဖယားသခင်ကိုတိယုံမကတိကျွမ်းခွင့်ကိုလည်းဖယားသခင်ကကျွန်တော်တို့အတွက်ပြင်ဆင်ပေးနေတယ်ဖယားသခင်ရဲ့ကျေးဇူးတော်ဂယုနာတွေကိုကျွန်တော်တို့ခံစားရအောင်လည်းဖယားသခင်ကကျွန်တော်တို့အတွက်ပြင်ဆင်နေတယ်ဒီနေ့ဖယားသခင်ရဲ့ကျေးဇူးတော်ဂယုနာတော့ကျွန်တော်တို့အပေါ်မှာလွန်စွာမှကြီးမားတာဖြစ်တဲ့အတွက်ဒီနေ့ဒ
ဒါဝိကဖယားသခင်ရဲ့ကျေးဇူးတော်ကိုပြန်လဲချီးမွမ်းဖို့မမေ့မလျော့ရှိတယ်လို့မျိုးကျွန်တော်တို့လည်းနေ့စဉ်အသက်တာမှာဖယားသခင်ရဲ့ကျေးဇူးတော်ကိုပြန်လဲချီးမွမ်းဖို့မမေ့မလျော့ဘဲနဲ့နေ့စဉ်ဖယားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းရင်ဖယားသခင်ကိုကြောက်ရွံ့သောအသက်တာနဲ့အသက်တာကိုရှောက်လန်းရင်ဖယားသခင်ကကျွန်တော်တို့ရဲ့အပြစ်တွေကိုအရှိနဲ့အနောက်ဝေးတယ်လို့မျိုးကျွန်တော်တို့နဲ့ဝေးကွာစေပြီးဤရဲ့စင်တိုင်းမှာဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားစွာအသက်ရှင်နိုင်သောယုံကြည်သူတွေဖြစ်စေဖို့ဝင်ငါခွန်အားပေးပါရယ်ရောက်စီတိုင်းကိုဖယားသခင်ကောင်းချီးပေးပါစေဆုတောင်းကြပါစို့အဖဖယားသခင်ရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်ပါ၏နှုတ်ကပတ်တော်အတွက်ကျေးဇူးတော်ကိုချီးမွမ်းပါရယ်သာသမီတို့သည်ကြီးမားလာသောဖယားသခင်ရဲ့ဂရုဏာတော်ကိုအစဉ်ချီးမွမ်းလျက်နေ့ရက်စဉ်တိုင်းမှာဖယားသခင်ထံသို့တိုးဝင်ချဉ်ကပ်လျက်ဖယားသခင်ရဲ့ဘုန်းတော်ကိုအစစ်ထင်ရှားနိုင်သောယုံကြည်သူရောက်စီဖြစ်နိုင်ပါမည်ကြောင်းတပါးဤသောသားတော်သခင်ရှုခရစ်တော်၏မြတ်သောနာမကိုအမိပြုဆုတောင်းပါ၏ဖဖယားသခင်အာမင်ထာဝရဖယားသည်တင့်ကိုကောင်းချီးပေး၍ဆောင်မတော်မူပါစေသောထာဝရဖယားသည်တင့်၌မျက်နာတော်လင်းကိုလွတ်၍ဂရုဏာကျေးဇူးပြုတော်မူပါစေသောထာဝရဖယားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောအာမင်Thank you.